posing app ကကျွန်တော်တို့ဒီ where do အသက်တယောက်ကိုဘယ်လိုထည့်မလဲပေါ့နော်ဆိုတော့ where do အသက်တယောက်ထည့်မှုတွေပထမဆုံးကျွန်တော်တို့ application လေးကိုဖွင့်လိုက်မယ်နောက်ပြီးရင်ကိုသတ်မှတ်ထားတဲ့ဒီ passcode နဲ့ဆိုင်ထဲကိုဝင်လိုက်မယ်နော်ဝင်ပြီးရင်ကျွန်တော်တို့ဒီမှာဘယ်ဘက် site menu bar လေးကိုနှိပ်ပြီးတော့ကျွန်တော်တို့ save ထဲကိုသွားမယ် save ထဲမှာကျွန်တော်တို့ပစ္စည်းတစ်ခုကိုကျွန်တော်ယူလိုက်မယ်ပစ္စည်းတစ်ခုယူလိုက်မယ်ယူပြီးရင်ဒီပစ္စည်းကိုကျွန်တော်ရောင်းတဲ့နေရာမှာပုံမှန်ဆိုရင်ကျွန်တော်ဒီအောက်ကနေငွေသားဆိုပြီးတော့ရောင်းလို့ရတယ်အဲ့လိုမျိုးဝင်နေကျွန်တော် where do တက်တက်မှာဖြစ်တဲ့အတွက်ကြောင့်အပေါ်မှာလူယုံလေးနဲ့ကျွန်တော်ပေါင်း sign လေးရှိရပါတော့ plus sign လေးရှိဆိုတော့အဲ့အရာလေးနှိပ်မယ်ပြီးရင်ကျွန်တော်ပထမဆုံးဒီဖုန်းနံပါတ်တစ်လုံးထည့်ပြီးတော့စစ်ကြည့်မယ်ပေါ့နော်ဝယ်ထားပြီးသားလားပေါ့ဆိုတော့တကယ်လို့ဝယ်ထားပြီးသားဆိုရင်ကျွန်တော်တို့ကinformation တွေကသူ့အတူကြာတာပေါ့နော်စစ်ကြည့်တယ်1 9 1 2 1 1 2 2 3 ဆိုတော့တစ်ချက်ဆက်ကြည့်လိုက်မယ်နော်ဝယ်ဘူးလားဆိုတကယ်လို့ဝယ်ဘူးတယ်သူကဝယ်ဘူးပြီးသားလူဖြစ်နေတော့ကျွန်တော် information တွေအကုန်ကြာတာအဲ့တော့ကျွန်တော်တို့ကမဝယ်သေးတဲ့လူကြောက်ကိုတက်ကိုထည့်မှာဆိုတော့ကျွန်တော်တို့9 1 1 2 2 3 4ဆိုတော့ဒီတယောက်ကိုကျွန်တော်စစ်ကြည့်မှာပေါ့နော်ဝယ်ဘူးလားစစ်ကြည့်မယ်ဆိုတော့သူကဝယ်ဘူးတယ်ရန်ကုန်ကဝယ်သူတဲ့ဆိုတော့ကျွန်တော်3 4ပြီးတော့ကျွန်တော်5တော့စစ်ကြည့်လိုက်မယ်ဆိုတော့ဒါလည်းမဝယ်သေးတဲ့လူဝယ်သူအသက်ပေါ့နော်ဆိုတော့ဝယ်သူအသက်ကကျွန်တော်တို့ okay လို့နှိပ်လိုက်တာနဲ့ဒီမှာသူ့ရဲ့နာမည်သူ့ရဲ့ email သူ့ရဲ့လိပ်စာထည့်ကျွန်တော် email ကတော့မထည့်လဲရတယ် optional ပေါ့နော်ဆိုတော့ကျွန်တော်ဝယ်သူအသက်ရဲ့နာမည်ကိုထည့်မယ် test 1ကျွန်တော်ဒီအောက်ကလိပ်စာကိုကျတော့ကျွန်တော်လိပ်စာတစ်ခုထည့်လိုက်မယ်နောက်ထည့်ပြီးရင်ကျွန်တော်ဒီ email က optional ဖြစ်တဲ့အတွက်မထည့်လဲရတယ်ပေါ့နော်ကျွန်တော်တိတ်လိုက်ဒါဆိုရင်ကျွန်တော်ဝယ်သူအသက်တယောက်ထည့်ပြီးပါပေါ့နော်ဆိုတော့ဝယ်သူတယောက်ထားကျွန်တော်ကောင်းလိုက်မယ်နောက်ပြီးရင်ကျွန်တော်ဘောင်ချာထဲမှာသွားကြည့်လိုက်မယ်အဲဆိုရင်ကျွန်တော်ဘောင်ချာစာရေးများထဲမှာဘယ်လိုပြနေမလဲဆိုတော့ဒီ where သူရဲ့ information ပါလာမှာပေါ့နော်ဒီမှာဆိုရင် where သူရဲ့ information ပါလာတာပေါ့နော်ဆိုတော့ဒါဆိုရင် where သူတယောက်ထည့်လို့ရပြီပေါ့နော်